အောင်ဆောင်ကလန်ကိုကနေအနောက်ဘိုးကရင်စာရဲ့ဘီနဲ့တရကိုငငယ်တော့လိုမျိုးပေါ့ကျွန်တော်တို့တချင်းလေးနဲ့အလွယ်မှတ်လေးဖြစ်ပါတယ်ဒါကျွန်တော်တို့ငငယ်ရဖြစ်တဲ့အတွက်ကြောင့်မို့လို့ဘီကတော့ဒီမှာပယ်ကိုထည့်ထားတယ်28လုံးဖြစ်နေပါတယ်အခုနောက်ပိုင်းမှာတော့ပယ်ကဘာတရနဲ့မှမတွဲဘဲနဲ့တလုံးနဲ့တီးတဲ့ရက်တည်တယ်ဆိုပြီးတော့ဒီလိတ်လိုက်မွေးအတာနောက်ဆုံးဂျာကလာကရာကွာပယ်တွေကိုပြန်ထည့်လိုက်ပါတယ်ဒါပေမဲ့ဒီတချင်းကတော့ old version ဖြစ်တဲ့အတွက်ကြောင့်မို့လို့အရင်28လုံးပုံစံနဲ့ပဲဆိုပြပါမယ်ကာကာ